စစ်ကောင်စီတပ်တွေဟာရှေ့တန်းတိုက်ပွဲတွေမှာတိုက်ဆုံမှုတွေတပ်စခန်းသိမ်းခံမှုတွေများပြားနေတာကြောင့်တပ်မမှုတိုက်ရင်မှုတွေကတိုက်ပွဲတုတွေဖန်တီးကစခန်းဆုံးခွာထွက်ပြေးမှုတွေရှိလာတယ်လို့သိရပါတယ်။တိုက်ပွဲတုဖန်တီးမှုတွေဟာရခိုင်ပြည်နယ်ကြောက်တော်မြို့နယ်ရှိတောင်ချေတောင်ဘူဟာကုန်းတင်းမဘူဟာကုန်းကိုကုတ်ကဲနေတယ်။တပ်မ71ဘူဟာမှုကစခန်းကိုဆုံးခွာထွက်ပြေးလာတာကြောင့်နေပြည်တော်မှာသူ့ကိုဖမ်းဆီးထားတယ်လို့စစ်ရေးဆိုင်ရာတပ်တွင်းသတင်းမြင့်တွေကပြောပါတယ်။ရခိုင်ကွင်မှာဘူဟာကုန်းကိုထားခဲ့ပြီးပြန်ပြေးလာတဲ့ဘူဟာမှုဝင်တိုက်ခံနေရလို့ဆိုပြီးလက်နက်ကြီးတွေနဲ့ဟိုပစ်တီးပစ်လုပ်ပြပြီးပြန်ပြေးလာတာစုံမိမရပဲပြန်လာတော့အထက်ကဖမ်းထားတယ်လို့တပ်တွင်းသတင်းမြင့်က ARD တိုင်းကိုပြောပါတယ်။အဲ့ဒီတောင်ရှိတောင်ဘူဟာကုန်းကိုရခိုင်တပ်တော် AA ကဒီဇင်ဘာလ29ရက်နေ့ကလေးကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးဇန်နဝါရီလ6ရက်နေ့မှာတော့ဘူဟာကုန်းကိုအပိသက်သိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။တောင်ရှိတောင်ဘူဟာကုန်းစခန်းကိုသိမ်းပိုက်ရရှိပြီးချိန်မှာစခန်းတစ်ခုလုံးကစစ်ကောင်စီတပ်ဖွဲ့ဝင်တွေအလုံးတယောက်မကျန်လက်နက်ချအညံ့ခံခဲ့တယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ထားပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့အတွင်းကြာဆုံးမှုများလာတာကြောင့်တိုက်ပွဲကိုဥဆောင်နေတဲ့တပ်မ71ဘူဟာမှုဟာစခန်းကိုဆွတ်ခွာထွက်ပြေးလာတာကြောင့်အခုလိုစစ်ကောင်စီကဖမ်းဆီးထားတာလို့သိရပါဗျ။လက်ရှိမှာပဲခူးမြို့အင်းတိုင်ခြေဆိုင်တပ်မ71ဘူဟာမှုကိုအမိန့်မရပဲစခန်းကိုဆွတ်ခွာမှုတိုက်ပွဲတုဖန်တီးမှုတွေနဲ့စစ်ကောင်စီကနေပြည်တော်မှာဖမ်းဆီးချုံနောက်ထားတယ်လို့တပ်တွင်းသတင်းမီဒီယာကဆိုပါတယ်။